မင်္ဂလာပါကျွန်တော်ဥဒ္ဓမော်ဖိုတိုဂရာဖီကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ပြခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့lighting တွေကိုအသုံးပြုပြီးတော့ဓာတ်ပုံရိုက်တဲ့နေရာမှာကျွန်တော်တို့ color gel တွေကိုမရှိလို့ရိုးရိုးကျွန်တော်တို့ speed light တွေ strobe တွေနဲ့ရိုက်ပြီးတဲ့အခါကျွန်တော်တို့ Photoshop နဲ့ edit လုပ်တဲ့အချိန်ကြမှာcolor gel တွေကိုကျွန်တော်တို့ edit လုပ်တဲ့အချိန်မှာဘယ်လိုထည့်ရလဲဆိုတာလေးကိုကျွန်တော်ရှင်းလင်းတင်ပြပေးမှာဖြစ်ပါတယ်။ဒီကျွန်တော်တို့ Photoshop ထဲကိုသွားလိုက်ကြအောင်နော်။ဒီကျွန်တော်ဒီမှာဒီပုံလေးကိုဖွင့်ထားပါတယ်။လွယ်ပါတယ်ကျွန်တော်တို့လွယ်လေးပါ gradient tool ကိုသုံးရုံမှဖြစ်ပါတယ်။ဒီကျွန်တော် layer အသစ်ခေါ်ပါမယ်။ဒီမှာကျွန်တော်တို့gradient tool ရှိပါတယ်သူ့ကို click လုပ်လိုက်ပါမယ်ကျွန်တော်တို့ထည့်ခြင်းတဲ့အရောင်ကဒီမှာကျွန်တော်တို့နေလိုက်မယ်ဆိုလို့ရှိရင် gradient editor ဆိုတာကြာလာတဲ့နေရာမှာကျွန်တော်ဒီအပေါ်ဆုံးက basic ထဲမှာတစ်ဖက်က color ရှိတယ်တစ်ဖက်က transparent foreground to transparent ဆိုတဲ့ tools ကိုပေးလိုက်ပါတယ် okayတစ်ဖက်မှာကျွန်တော်အပြာထားပြီးတော့တစ်ဖက်မှာ transparent ထားပါတယ် okay နှိပ်ပါမယ် okay ဒီမှာ gradient tool ကိုဆွဲလိုက်ရုံပါပဲကြည့်ပါကျွန်တော်တို့ဒီမှာ blending မှုမှာ color ကိုသွားပါမယ်နောက်ထပ်ကျွန်တော် layer တစ်ခုထပ်ပွားပါမယ်ဒီနေရာမှာကျွန်တော် color ကိုအနီရောင်လိုချင်တဲ့အတွက်ဒီဟာကိုနှိပ်ပြီးရင် color ကိုအနီရောင်ရွေးပါတယ် okay နှိပ်ပါတယ် okay နှိပ်ပါတယ်ပြီးရင် gradient ကိုဒီလိုဆွဲပါမယ် okay blending မှုကိုcolor ပြောင်းထားပါတယ် okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ stroke တွေသို့မဟုတ် speed light တွေမှာရှေ့ကနေမှာ color ကျွန်တော်တို့ blue color သို့မဟုတ် red color ကို color gel တွေခံပြီးရိုက်တဲ့ပုံစံမျိုးရရှိပြီဖြစ်ပါတယ် okay opacity မှာကျွန်တော်တို့များတဲ့ထင်ရင်နည်းနည်း short ပါမယ်ကျွန်တော်75ထားပါမယ်ဝေးဒါဆိုရင်တော်တော်လေးကြည့်လို့ကောင်းသွားပါပြီဝေးနောက်တစ်ပုံပြပါမယ်okay ဒါဆိုလို့ရှိရင် color gel ကိုကျွန်တော် Photoshop ထဲမှာဘယ်လိုထည့်ရဲဆိုတာလေးကျွန်တော်တင်ပြပေးခဲ့တာဖြစ်ပါတယ်အားလုံးကြည့်နိုင်ကြမယ်လို့ယုံကြည်ပါတယ်အခုလိုလာရောက်ပြီးတော့အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်